အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုဒီ2025ခုနှစ် FIFA ရဲ့ Club World Cup ပြိုင်ပွဲကြီးကိုလာမယ့်2025ခုနှစ်ဒါဇူလိုင်15ဇွန်15ရက်နေ့ကနေဇူလိုင်23ရက်နေ့ထိ American နိုင်ငံမှာကျင်းပမှာဖြစ်တယ်ပြိုင်ပွဲဝင်32ทีมထိပါဝင်မဲ့ဒီပြိုင်ပွဲမှာဥရောပရဲ့ Champion ဟောင်းနေ Champion နေတောင်အမေရိကမြောက်အမေရိကနဲ့တိုက်ကြီးပိုင်းက32ทีมတော့ပါမယ်အဲ့ဒီနေရာမှာပြိုင်ပွဲဝင်အသင်းက30ထွက်ပေါ်ပြီးတဲ့အချိန်မှာနှစ်သင်းပဲကျန်တယ်။တသင်းကတော့ Copa Libertadores ပြိုင်ပွဲမှာ Champion ဖြစ်မဲ့တောင်အမေရိကဇုံက Champion ဖြစ်လာမဲ့တသင်းနဲ့နောက်တစ်ခုကတော့ Asian American နိုင်ငံကိုစားပြုဝင်ရောက်ရှင်ပြိုင်မဲ့ Club Team ဆိုပြီးတော့ပါဝင်ထားတယ်။ဆိုတော့အဲ့ဒီနေရာမှာဒါ Libertadores ကအခု Semi-final နဲ့အဆင့်ကိုရောက်လာတဲ့အချိန်မှာ Asian အတွက်သူတို့ဘယ်လိုရွေးမလဲ။ဆိုတော့ American နိုင်ငံကသူတို့ရဲ့ Major League ပြိုင်ပွဲရဲ့အရှေ့ပိုင်းဆုံးအနောက်ပိုင်းဆုံးကနေပြိုင်ပွဲဝင်အသင်း38ทีมလောက်ထိရှိတယ်။ဆိုတော့အဲ့ထဲကနေအကောင်းဆုံးတသင်းရွေးရမယ်။ဆိုတော့သူတို့မှာရွေးချယ်ချာကပြည်တွင်းက League Cup ပြိုင်ပွဲရှိတယ်ဒါ US Open ကပြန်ပွဲရှိတယ် MLS ကပြန်ပွဲရှိတယ်နောက်တရာသီလုံးလီးပြိုင်ပွဲအားလုံးမှာအမှတ်အများဆုံးရတဲ့ Supporter Shield ဆိုတဲ့ပြိုင်ပွဲကအမှတ်အများဆုံးချန်ပီယံရှိတဲ့အခါမှာနောက်ဆုံးမှာ Inter Miami ကိုသူတို့ရွေးချယ်တယ်အဓိကတော့ Inter Miami ကမေဂျာလိပြိုင်ပွဲရဲ့ဒါပြိုင်ပွဲမှာ Supporter Shield ကိုသူတို့ရသွားတယ် Supporter Shield ဆိုတာကျွန်တော်အားလုံးသိထားပြီးသားပြိုင်ပွဲဝင်အသင်းအများကြီးပေါ့လေဒါဝင်ရောက်ရှင်ပြိုင်ပွဲရပြီးတော့ပါလူရတယ်ဒါအမှတ်ပေးပြိုင်ပွဲဖြစ်တယ်အဲ့အမှတ်ပေးပြိုင်ပွဲမှာဒါဘယ်လိုပြောမလဲ Inter Miami အသင်းကရမှတ်အကောင်းဆုံးပေါ့လေဒါ Inter Miami ကဒါပြီးခဲ့တဲ့ကျွန်တော်ဘော်ဒူးနေညပေါ့လေဘော်ဒူးနေညမှာသူတို့ရှင်ပြိုင်ကစားခဲ့တယ်ဒါဒီတစ်ဖက်ကကိုလံဘတ်ခရူးကိုလံဘတ်ခရူးဆိုတာကပြီးခဲ့နှစ်ကဒါ MLS ကပြိုင်ပွဲရဲ့ချန်ပီယံဖြစ်သူတို့လီးဂ်ကပြိုင်ပွဲရဲ့လက်ရှိချန်ပီယံလည်းဖြစ်တယ်ဆိုတော့ပြိုင်ပွဲနှစ်ခုရဲ့ချန်ပီယံအသင်းရဲ့ကွန်းမှာ Inter Miami က3ဂိုးနှစ်ဂိုးနဲ့နိုင်တယ်အဲ့ပွဲမှာ Leo Messi 2ဂိုးသွင်းတယ် Luis Suarez 2ဂိုးသွင်းတယ် Inter Miami ကပယ်နတီ2ဂိုးပေးခဲ့ရသည့်တိုင်အောင်နောက်ဆုံးမှာ 3-2 နဲ့နိုင်တော့အခုမိုင်ယာမီကအခုလက်ရှိအနေအထားအရပြိုင်ပွဲကစားတဲ့32ပွဲမှာ68မှတ်ရပြီးတော့ဒါဒီစပော်တာရှိလို့ခေါ်တဲ့ဒါအမှတ်ပေးချန်ပီယံဆူပလာကိုရသွားတယ်ဆိုတော့သူတို့အခုဒီ conference မှာ eastern conference မှာလည်းမိုင်ယာမီဟာ Columbus Crew ကို7မှတ်ဖြတ်ပြီးတော့လိပြိုင်ပွဲတစ်လျှောက်လုံးပါလေနှစ်ပွဲပဲကျန်တဲ့ချိန်မှာ LA Classic ကိုသူတို့က9မှတ်ဖြတ်ထားတယ်ဆိုတော့သူတို့ကချန်ပီယံဖြစ်သွားပြီဆိုတော့အဲ့အတွက်ကြောင့် Inter Miami ကို American နိုင်ငံက2025ခုနှစ် FIFA Club World Cup အတွက် Asian Queen ချင်ပါခွင့်ရမယ်အသင်းကိုသူတို့ကို qualify ပေးတယ်အဓိကတော့သူတို့အစိုးရတဲ့သတ်မှတ်ထားပြီးသား supporter ရှိပြိုင်ပွဲပေါ့လေတစ်နှစ်လုံးမှာပြိုင်ပွဲဝင်အသင်းအများကြီးရှိတာကိုပြိုင်ပွဲဝင်အသင်းအစုစုပေါင်း29သင်းရှိတယ် sorry အဲ့29သင်းမှာ29သင်းမှာဒါအမှတ်အများဆုံးရတဲ့အသင်းကိုသူတို့ကပေးမယ်လို့ပြောတယ်ချောင်း Inter Miami ကတိုက်ဆင်သွားတယ်ပဲဒီချိန်မှာအကောင်းဆုံးစွန့်ဆောင်တယ်သူတို့တမိုင်းတစ်ချောင်းမှာတစ်ခါမှမရဘူးတဲ့ League ပြိုင်ပွဲကိုမနေ့ကသူတို့ရတယ်ဒါအခုထပ်ပြီးတော့အခုဒီချိန်မှာ FIFA ရဲ့ Club World Cup လို့ပြိုင်ပွဲအဆင့်တန်းကိုသူတို့ခြေစပွဲအောင်ခွင့်ရတယ်ခြေစပွဲအောင်တာဆိုတော့လေ American ကိုစားပြုနေတဲ့ဝင်ရောက်ရှင်ပြိုင်ခွင့်ရတော့အခု Leo Messi တို့ Luis Suarez တို့ Jordi Alba တို့တစ်ဖက်ကဒီ Sergio Busquets တို့ကကမ္ဘာ Club ပြိုင်ပွဲကိုဝင်ခွင့်ရမယ် Messi ဆိုရင် FIFA Club World Cup ပြိုင်ပွဲမှာ Champion ဖြစ်ဖို့ရ Suarez Messi ရဲ့ Suarez ရဲ့ Busquets ရဲ့ Alba တို့ဒါဒီအသင်းတွေအားလုံးကသူတို့အခုဆိုရင်သူတို့Real Madrid တို့လိုအသင်းတွေ Man City နဲ့ထိပ်တန်းအသင်းတွေနဲ့အပြိုင် FIFA ရဲ့ Club World Cup မှာ Asian ပေါ့လေဒီ Inter Miami ပါဝင်ခွင့်ကိုဒါ American နိုင်ငံကမကြမီကျင်းပမှာဖြစ်ပြီးတော့ Fabrizio ကအတည်ပြုထားတယ်မကြမီတရားဝင်ထုတ်ပြန်ပြီးတာနဲ့ Inter Miami ဟာ31သင်းမြောက်ချစ်စပွဲအောင်တဲ့အသင်းဖြစ်ပါမယ်နောက်ကျန်တဲ့တသင်းကတော့ Copa Libertadores လို့ဒါပေမဲ့ကျွန်တော်ကဗာမြင်လဲဆိုတော့ Inter Miami ပါသွားရင်တော့မှအမှန်တိုင်းပြောရင်ဗျ Inter Miami ထက်ကောင်းတဲ့အသင်းတွေအကြီးပဲအကုန်လုံးကဥရောပအသင်းတွေအားလုံးကသူတက်ပိုကောင်းတယ်ဗျာဒါအခုနောက်ဆုံးကျွန်တော်ပြောမယ်ဗျာဒီဥရောပအသင်းတွေမှာ Chelsea နဲ့ Inter Miami ကိုတကယ်ကန်ကိုပြတ်နိုင်တယ် Man City နဲ့နိုင်ပါပဲဒါ Man City နဲ့မှာ Real Madrid နဲ့နိုင်ပါ Bayern နဲ့နိုင်ပါ PSG E နဲ့နိုင်ပါပဲနောက် Inter Milan Porto Benfica Porto maybe နည်းနည်းဝီးဖြစ်တယ်ဒါပေမဲ့ပြောလို့မရဘူး Dortmund Juventus ဒါပေမဲ့ Salzburg လောက်ပဲ Inter Miami မရဘူးဗျာဥရောပအသင်းမှာတော်တော်ကွာတယ်ဗျာ Man City ရဲ့ Suarez ကဒါတစ်ဖက်ကကျွန်တော်တို့ Jordi Alba ရဲ့ Busquets ရဲ့ရှိနေတဲ့တိုင်အောင်အသင်းကခံစစ်ကအရန်ပေါက်တယ်ကျွန်တော်ထင်တော့ Inter Miami ကအခု Boca Junior တို့လို Republic တို့လို့အသင်းတော်ခက်ခဲကံအားပါကျွန်တော် Inter Miami ကဟိုဘယ်လိုပြောမလဲဆိုတော့ FIFA Club World Cup မှာကျွန်တော်ထင်တော့အုပ်စုတက်မှာမဟုတ်ဘူး
ဒါပေမဲ့လည်းဘာပဲဖြစ်ဖြစ်ဗျာဒီလိုမိုင်ယာမီလိုပြီးခဲ့တဲ့နှစ်ကလီးပြိုင်ပွဲတစ်ခုလုံးမှာအဆင့်29ပဲအမေရိကန်က28သင်းပဲရှိတာ28သင်းမှာအဆင့်29ရတဲ့အသင်းကို FIFA Club World Cup ပြိုင်ပွဲဝင်ခွင့်ရအောင်နဲ့ဆပ်ပอร์ตာရှိမှချန်ပီယံဖြစ်အောင်လုပ်ပေးရဆိုရင်အချက်တစ်ချက်ထဲတဲ့ဒါပိုင်ရှင်ဖြစ်သူတွေကျေနပ်စရာဖြစ်သလိုအဆိုးဆုံးနေဖြစ်နေတဲ့အသင်းဒါအညာဆုံးဖြစ်တဲ့အသင်းဟာ Club World Cup ကိုဝင်ခွင့်ရတဲ့အထိဒါဆွမ်းဆောင်နိုင်နေဆိုတဲ့အချက်ကတော့တော်တော်လေးတော့အားသာချက်ပေါ့လေဆိုတော့ Miami ဟာ2025 FIFA Club World Cup ရဲ့အင်ရှင်ဖြစ်ရွေးချယ်ရမယ့်အတင်းမှာဒါအမှတ်ပေးချန်ပီယံဆုအတွက်ခြေစပွဲအောင်သွားခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်